ကျမရှင်ကုန်မီဒီယာကနေတင်ဆက်ပေးမယ့်သတင်းကတော့2024ခုနှစ်အတွက်ပြည်ပမာမတော်ရင်တင်သွင်းရန်ထုတ်လုပ်တဲ့ခုနှစ်သမတ်တဲ့သတင်းဖြစ်ပါတယ်။2024ခုနှစ်အတွက်ပြည်ပမာမတော်ရင်တင်သွင်းရရင်ထုတ်လုပ်တဲ့ခုနှစ်ကိုသတ်မှတ်လိုက်ကြောင်းစီးပွားရေးနှင့်ကုသရေးဝန်ကြီးဌာနကထုတ်ပြန်လိုက်ပါတယ်။ထုတ်ပြန်ချက်တွင်ပို့ကုန်သွင်းကုန်ဥပဒေပုံမှန်73ပုံမှန်ခွဲခါခွဲရာအနှင်းထားသောလုပ်ပိုင်ခွင့်ကိုကျဉ်းသုံးပြီးအစောပိုင်းအမိန့်ကြေညာချက်ကိုထုတ်ပြန်လိုက်ခြင်းဖြစ်တယ်လို့ဖော်ပြထားပါတယ်။ပြည်ပမှာမော်တော်ယာဉ်တင်သွင်းခြင်းတွင်ထုတ်လုပ်တဲ့ခုနှစ်သတ်မှတ်တဲ့အမိန့်ကြေညာစာမှာလူစည်းမော်တော်ယာဉ်များကို2023ခုနှစ်မှ2024ခုနှစ်အထိ၎င်းလုပ်ငန်းအသုံးရှင်များကုန်တင်ရင်ခီးတဲ့တင်ရှင်ကို2020ခုနှစ်မှ2024ခုနှစ်အထိ၎င်းမိသက်ရင်လူနာတင်ရင်များကို2015ခုနှစ်မှ2024ခုနှစ်အထိ၎င်းရန်နေရများ2015ခုနှစ်မှ2024ခုနှစ်အထိစားတဲ့မော်ရယ်များအဖြစ်၎င်းသတ်မှတ်ကတင်သွင်းတဲ့မော်တော်ယာဉ်အလုံးလဝက်စတီယာယင်ရင်းများဖြစ်ရလို့ကြောင့်သိရပါဗျ။အများပြည်သူသုံးလမ်းများပေါ်တွင်မောင်းနေအသုံးပြုခြင်းမရှိတဲ့လုပ်ငန်းသုံးရန်နေရာများကိုလွန်ခဲ့သော15နှစ်အတွင်းထုတ်လုပ်တဲ့ယင်2010ခုနှစ်နဲ့အထက်ထုတ်လုပ်သောယင်များအဖြစ်တင်သွင်းခဲ့ပြုမှာဖြစ်ကြောင်းလည်းသိရပါဗျ။မော်တော်ယာဉ်တင်သွင်းမှုနဲ့ပတ်သက်ပြီးလက်ရှိချမှတ်ဆောင်ရွက်နေတဲ့မူဝါဒများပြောင်းလဲခြင်းမပြုဘဲဆက်လက်ကျင့်သုံးလျက်ရှိကြောင်းလည်းသိရပါဗျ။